ဆိုးသူဟာကုမ္ပဏီဝန်ထမ်းတစ်ယောက်ပါတညမှာတော့သူဟာအလုံနောက်ကျပြီးအိမ်ပြန်လာရင်းလမ်းဘေးကမျက်ခင်းထဲမှာတောက်ပနေတဲ့အရာတစ်ခုကိုတွေ့လိုက်ရပါတယ်အဲ့ဒါကတော့ screen ကွဲအပ်နေတဲ့ဖုန်းအဟောင်းလေးတစ်လုံးမှာသူကပိုင်ရှင်ပြန်လာရှာမလားဆိုတဲ့စိတ်နဲ့ကောက်ယူပြီးအိမ်ကိုယူလာခဲ့ပါတယ်ဒါပေမဲ့အိမ်ရောက်လို့ဖုန်းကိုအားသွင်းလိုက်တဲ့အချိန်မှာတော့ထူးဆန်းတာတွေစဖြစ်ပါတော့တယ်ဖုန်းပွင့်သွားတာနဲ့တပြိုင်နက် message တစ်စောင်ဝင်လာပါတယ်မင်းနောက်မှာတယောက်ယောက်ရှိနေတဲ့လှည့်မကြည့်နေတဲ့စိုးသူဟာနောက်ပြောင်တာပဲလို့ထင်ပြီးဂယုမဆိုင်ခဲ့ပါဘူးဒါပေမဲ့နောက်ထပ် message တစ်စောင်ထပ်ဝင်လာပြန်ပါတယ်သူမင်းရဲ့ပခုံးကိုကင်တော့မယ်တဲ့အဲ့ဒီအချိန်မှာပဲစိုးသူရဲ့ပခုံးပေါ်မှာအေးဆက်ဆက်အထီးအတွေ့တစ်ခုကိုသူတကယ်ခံစားလိုက်ရပါတယ်သူလက်ဖြတ်ပြီးနောက်ကိုလှည့်ကြည့်လိုက်ပေမဲ့ဘာမှမရှိပါဘူးသူတကယ်ပဲကြောက်လန့်လာပြီးအဲ့ဒီဖုန်းထဲကကင်မရာကိုဖွင့်ပြီးသူ့ကိုယ်သူ selfie ရိုက်ကြည့်လိုက်ပါတယ်ဓာတ်ပုံထဲမှာမြင်လိုက်ရတဲ့အရာကြောင့်သူအော်ဟစ်ပြီးဖုန်းကိုလွှတ်ချလိုက်မိပါတယ်ဖုန်းထဲမှာစိုးသူရဲ့နောက်မှာသတင်းကားလျားနဲ့မိန်းကလေးတစ်ယောက်မတည့်ရက်နေတာပါအဲ့ဒီမိန်းကလေးရဲ့မျက်နှာကဖြူရောနေပြီးစိုးသူရဲ့ပခုံးကိုတင်းတင်းကြပ်ကြပ်ဆုပ်ကင်ထားပါတယ်အဲ့ဒီအချိန်မှာပဲဖုန်းထဲကနေဗီဒီယိုခေါ်တစ်ခုဝင်လာပါတယ်စိုးသူတုံတုံရင်ရင်နဲ့ဖြေလိုက်တဲ့အခါတစ်ဖက်ကနေရှိုက်ကြီးတင်ငယ်ကိုတန်တဲ့အတူငါ့ကိုကူညီပါငါအလောင်းကိုရေတွင်းဟောင်းထဲမှာလာရှာပေးပါဆိုတဲ့အတန်ကိုကြားလိုက်ရပါတယ်စိုးသူဟာနောက်တစ်နေ့မှာပဲရဲစခန်းကိုတွားပြီးအကြောင်းကြားခဲ့ပါတယ်သူပြောတဲ့ရေတွင်းဟောင်းကိုတွားရှာတဲ့အခါမှာတော့တကယ်ပဲလူတွေရဲ့နှစ်ကပျောက်ဆုံးနေတဲ့အမျိုးသမီးတဦးရဲ့ရုပ်လောင်းကိုတွေ့ရှိခဲ့ပါတယ်တကယ်တော့အဲ့ဒီဖုန်းဟာအသက်ခံရတဲ့အမျိုးသမီးရဲ့ဖုန်းဖြစ်ပြီးသူမကိုတတ်ခဲ့တဲ့သူဟာတခြားသူမဟုတ်ပါဘူးအခုစိုးသူနေတဲ့အိမ်ရဲ့အိမ်ပိုင်ရှင်ကြီးပဲဖြစ်နေပါတော့တယ်တရားခံကိုဖမ်းမိသွားတဲ့အခါမှာတော့အဲ့ဒီဖုန်းဟာအလိုလိုပိတ်သွားပြီးဘလို့မှဖွင့်လို့မရတော့ပါဘူးဝိညာဉ်ဟာကျေနပ်သွားပုံရပါတယ်